စောင်းနှင်းညနေလေးကိုပြီးပြည့်စုံစီမဟင်းတစ်ခွက်ဘာလို့လဲမမေးနဲ့မင်းချစ်တယ်ပဲလိုပါတယ်ကင်းမွန်နဲ့ရုံးပရိသီးတွေကိုဘေးကနေပြီးရေးစစ်သက်ဆင်ထားပါမယ်ကျက်တုံအဖြူနေခြင်းငရုတ်တီးစိမ့်စွနေမောက်နဲ့စီကိုအကုန်လုံးရောပြီးတော့ကျမတို့စီတက်လိုက်ပါမယ်စီကိုအလုံးဝနုံးနေအောင်တတ်ဆရာမလိုပါဘူးခရုစီလေးထည့်ပါမယ်ပြီးရင်အချုံမို့တွေထည့်ပါမယ်ငရုတ်ကောင်းလေးကြိုက်ငရုတ်ကောင်းလေးထည့်နိုင်ပါတယ်ရှင်ကျမတို့မထည့်တော့ပါဘူးကင်းမွန်ကစားကြောက်တဲ့အကောင်ဖြစ်တဲ့အတွက်ကြောင့်မလို့စားမထည့်တာပို့ပြီးတော့ကောင်းပါတယ်ကျမတို့စားလုံးဝမထည့်ပါဘူးစီတက်တာလေးကနည်းနည်းလေးနုံးကျင်လာပြီဆိုရင်ကျမကခုနကရေစီတက်တင်ထားတဲ့ကင်းမွန်နဲ့ရုံးမရီတီးကိုအချောင်းလိုက်ပဲထည့်လိုက်ပါမယ်ရှင်ဖြစ်တယ်လို့ချက်လေးဆန်သွားတာပေါ့နော်ဒီနေရာမှာအရေးမမြကြက်တဲ့သူကဟင်းရီမမြလေးနဲ့ငရုတ်ကောင်းလေးပေါက်ပြီးတော့စားနိုင်ပါတယ်ရှုပ်ရှဲပွင့်ထက်ပါပဲဘာမှထက်ထည့်စရာမလိုပါဘူးအော်မေးလို့ပင်စင်းလေးတော့ထည့်ရမယ်နော်ပင်စင်းကြက်တဲ့သူကတော့ကိုအားတာရဲ့အရွက်ကိုထည့်ပါနော်အမွှေးရင်းနဲ့ရစရာအရွက်တွေအများကြီးရှိပါတယ်ကိုကြိုက်တဲ့အရွက်ကိုအပေါ်ကနေပြီးတော့ဟင်းဝချက်ခန်းလေးမှာပေါ်ကဖြူးပြီးတော့စားရင်ပိုအရသာရှိပါတယ်ရှင်ကဲကြပြကြရဟင်းလေးရပါပြီနော်ကင်းမွန်လေးနဲ့ဒီနေထားရပြီရုံးမြစ်သီးလေးနဲ့မကြက်ကြက်လေးဆိုလို့ရှိရင်အပြည့်ပြည့်ဆွဲလို့ရပြီပေါ့ရေရတဲ့ခုနကပြောတာကြိုက်တဲ့နေထားထည့်ပါရှင်